90.2 megahertz. ပတ်ရဲ့အဖမ်မန္တလေးကအတန်လွင့်နေပါတယ်90.2 MHz ကနေဖန်ယူနာစင်နိုင်ပါတယ်ရှင်ပတ်ရဲ့အဖမ်မန္တလေးပနင်2ဦးစက်ခီအင်း90.2 MHz ပနင်2ကင်အိုက်ထိတ်တာဟီ90.2 MHz FM မင်္ဂလာပါခင်ဗျာ Federal FM မန္တလေးရဲ့အပတ်စဉ်ထုတ်လွှင့်တင်ဆက်နေကြတင်းနာနေအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မြန်မာတက်ကရက်1383ခုနှစ်တပေါင်းလာစဉ်23ရက်ခရစ်နှစ်2022ခုနှစ်မတ်လ14ရက်တင်းနာနေမှာမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြချမ်းသာချမ်းသာကြပါစေကြောင်းဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့အစီအစဉ်တွေကိုကျွန်တော်ဇီလီယမ်နဲ့အတူညီမငယ်ဇမ်တို့ကတင်ဆက်ပေးသွားမှာပါမင်္ဂလာပါညီမကြီးဟုတ်ကဲ့မင်္ဂလာပါရှင်အလုံးမေအဆန်းဆန်းရရအစဉ်ပြေကြပါစေကျမချမ်းသာကြပါစေလို့ဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်အခုကြီးဒီကနေ့ရဲ့အစီအစဉ်ဒီကိုညီမကပဲဖတ်ပြပေးလိုက်မယ်နော်အကျန်းဖက်စစ်ကောင်စီတံပြန်ပြောက်ကြားစစ်စင်ရေးစစ်နီးဗျူဟာများတဲ့မှာစိတ်သက်စစ်စင်ရေးနဲ့ဝါဒဖြန့်ချည်ရေးဆိုတဲ့အဆောင်ပါတော်လည်းရဲ့အမှုပညာနဲ့ပြည်တွင်းသတင်းစီစဉ်မယ်ဖြစ်ပါရဲ့ရှင် 90.2 MHz. အားလုံးရဲ့အတန်း Federal FM. မန္တလေးမြို့ပေါ်ကဆန္ဒပြပွဲများကိုစစ်ကောင်စီတပ်ဖွဲ့ဝင်များကကားရီဆိုင်ကယ်တွေနဲ့တိုက်ဖမ်းတာတွေအရက်ဝတ်များဖြင့်စောင့်ကြည့်ပြီးဖမ်းဆီးတာတွေဒလန်တွေရဲ့တရင်ပေးမှုကြောင့်မတရားဝင်ရောက်ဖမ်းဆီးခံရမှုတွေပြုလုပ်ခဲ့ပေမဲ့ဆန္ဒပြပြည်သူလူထုဟာလုံးဝလက်လျှော့ခြင်းမရှိဘဲဆက်လက်ဆန္ဒပြကြွေးကြော်နေကြဆဲပဲဖြစ်ပါတယ်မြို့ပေါ်ကဆန္ဒပြဝဲတွေဟာပုံမှန်အနေနဲ့ကြီးမားပေမဲ့ပြည်သူများသွေးအေးမသွားစေရန်နဲ့ယနေ့တိုင်းအကြမ်းဖက်ဆက်အနာရှင်ရဲ့လက်အောက်မှာရှိနေသေးကြောင်းသတိကပ်နေစေရန်တပိတ်ကောင်းဆောင်များအပါအဝင်ဆန္ဒပြလူထုဟာနေစဉ်ရက်ဆက်ညမျိုးစုံဖြင့်သတိပေးတောလန့်နေကြဆဲပဲဖြစ်ပါတယ်ဒါကြောင့်အနာသိမှုအောင်မြင်တယ်လို့ပြောလို့မရတယ်လို့အချမ်းဖက်စစ်တပ်ဟာမကြခင်မှာပဲပြိုလဲသွားတော့မယ့်အနေအထားဖြစ်နေပြီးမကြခင်မှာပဲပြည်သူလူတွေဟာအောင်ပွဲရရှိတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်မယ့်အစီအစဉ်တွေကနေပထမဆုံးအစီအစဉ်လေးကိုဆက်လိုက်ကြရအောင်ညီမကြီး။ပထမဆုံးအနေနဲ့နားဆင်ကြရမှာကအချမ်းဖက်စစ်ကောင်စီရဲ့တံပြန်ပျောက်ကြားစစ်စင်ရေးစစ်နည်းပြူဟာများတဲ့မှာစိတ်သက်စစ်စင်ရေးနဲ့ဝါဒဖြန့်ချည်ရေးဆိုတဲ့ဆောင်းပါးကိုနားဆင်ကြရမှာပါ။ဒါကိုတော့ညီမလေးဇမ်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အကျံဖက်စစ်ကောင်စီဤတံပြန်ပြောက်ကြားစစ်စင်ရေးစစ်နည်းဗျူဟာများစိတ်တက်စစ်စင်ရေးနှင့်ဝါဒဖြန့်ချီရေးပြောက်ကြားစစ်ဟာနိုင်ငံရေးနှင့်စစ်ရေးပေါင်းဆက်ပြီးလူတို့ရဲ့စွမ်းအားကိုအခြေခံထားတဲ့စစ်မဟာဗျူဟာဖြစ်တဲ့အတွက်စစ်ရေးတက်တက်နဲ့ဖြစ်စေနိုင်ငံရေးတက်တက်နဲ့ဖြစ်စေခြေမုံတိုက်ခိုက်ဖို့မလွယ်ပါဘူး။ဒါကြောင့်တံပြန်ပျောက်ကြားစစ်စင်ရေးရဲ့အဓိကရည်ရွယ်ချက်မှာပြည်သူလူထုရဲ့ထောက်ခံမှုကိုရရှိပြီးလူထုအတွင်းမှာယက်တီ
lo sha tai pwe win ni ja de pyao ja tat pwe win ni go si yi ni lan ta khu de ne ta ma ka sait de sit sin yi nai ngan yi si bwa yi sa de ni lan myo song ne tong bi a pyin a dan che mon phit phu su bi a jan phat sit kaung si ga the twin pya than kha da phit ba de pyao ja sit ne tan pyan pyao ja sit sin yi na khu lo ma ဤသူလူတို့ရဲ့ထောက်ခံမှုဟာစစ်ပွဲရဲ့အနိုင်အရှုံးကိုဆုံးဖြတ်ပေးမယ်အဓိကဗဟိုဟန်ချက် Center of Gravity Century ဖြစ်ပါတယ်ဒါအပြင်စစ်ပွဲတစ်ခုရဲ့အနိုင်အရှုံးဟာရင်ဆိုင်တိုက်ခိုက်နေကြသူတို့ရဲ့တိုက်လို့ခိုက်လို့စိတ် Will to fight for Malay မူတည်နေပါတယ်တဖက်ကဘလောက်ပဲထိခိုက်ကြဆုံးမှုတွေများနေပေမဲ့စိတ်တမကြလက်နဲ့မချပဲရှွတ်ရှွတ်ချွန်ချွန်ဆက်လက်ခုခံတိုက်ခိုက်နေသည်၍စစ်ပွဲဟာပြီးဆုံးမှာမဟုတ်ပါဘူးဒါပေမဲ့အထီးအခိုက်အကြအဆုံးအနေအချင်းသာရှိတော့လဲတိုက်လို့ခိုက်လို့စိတ်ကုန်ခံပြီးတဖက်ဖက်ကလက်နဲ့ချရှုံးပေးလိုက်တဲ့အခါစစ်ပွဲဟာအချင်းတူအတွင်အလင်းအမြန်ပြီးဆုံးသွားတာမျိုးဖြစ်နိုင်ပါတယ်ဒါကြောင့်စိတ်တက်စစ်စင်ရင်းနဲ့ဝါရဖြန့်ချီရေးပေါင်းဆက်ထားတဲ့တရင်စစ်စင်မှုပုံစံဟာ21ရာစုစစ်စင်ရေးတွေမှာပို့ပြီးအရေးပါလာတာကိုတွေ့ရှိရပါတယ်နောက်တစ်ချက်ကခေတ်သစ်တန်ပြန်ပျောက်ကြားစစ်စင်ရေးရဲ့အနိုင်အရှုံးကိုဆုံးဖြတ်ရမှာအစိုးရတရက်ဟာပြည်သူလူထုအတွင်တရားဝင်အစိုးရအဖြစ်ယက်တီနိုင်မှုရှိမရှိဆိုတဲ့အပေါ်မှာမူတည်နေတာကိုလည်းတွေ့ရပါတယ်။ပြည်သူလူထုရဲ့ပဝင်းကျင်မှာပျောက်ကြားတွေကပဲလွှမ်းမိုးနေလို့ပြည်သူလူထုကပျောက်ကြားတွေဘက်ကိုထောက်ခံသွားခဲ့ရင်နိုင်ငံတကာကလည်းပျောက်ကြားတွေနဲ့အတိုက်အခံတွေကိုတရားဝင်အစိုးရအဖြစ်အတိအမှတ်ပြုလက်ခံသွားနိုင်တာကြောင့်မိမိတို့ကိုအခြေခံဥပဒေအရအုပ်ချုပ်နေတဲ့တရားဝင်အစိုးရလို့ပြည်တွင်းပြည်ပကယုံကြည်လက်ခံလာအောင်လဲတံပြန်ပျောက်ကြားစစ်စင်ရေးတွေမှာစိတ်တက်စစ်စင်ရေးနဲ့ဝါရဖြန့်ချီရေးတွေကိုစစ်ရေးတိုက်ပွဲတွေနဲ့အတူတွဲဖက်အသုံးပြုလာကြတာဖြစ်ပါတယ်ဒါကြောင့်တံပြန်ပျောက်ကြားစစ်စင်ရေးကိုဆင်နွှဲနေတဲ့အကြမ်းဖက်စစ်ကောင်စီကယောက်ျားတွေကိုထောက်ခံကူညီအားပေးနေတဲ့ပြည်သူလူထုကိုသူတို့ဘက်ပါလာအောင်စီယုံခွဲထုတ်နိုင်ဖို့အတွက်တဖက်ကစီရင်နီလန်တွေနဲ့အကြမ်းဖက်နှိမ်နှင်းပြီးအခြားတဖက်မှာစိတ်တက်စစ်စင်ရေးနဲ့ဝါရဖြန့်ချီရေးတွေပေါင်းဆက်ထားတဲ့ information စစ်စင်မှုလုပ်ငန်းတွေနဲ့အတူကြီးလက်ဖွံ့ဖြိုးရေးဆိုင်ရာလူထုစီယုံရေးလုပ်ငန်းတွေကိုပါဘူးတွေဆောင်ရွက်ကြဖို့စီမံချက်တွေရေးဆွဲချမှတ်ပြီးကြိုးပမ်းအားထုတ်နေတာဖြစ်ပါတယ်ဒီကနေ့စိုက်ဝါဆိုပြီးလူသိများနေတဲ့စိတ်သက်စစ်စင်ရေး psychological warfare ဆိုတာဟာကိုယ့်ရဲ့အယူအဆသဘောထားတွေကိုကိုယ့်ရဲ့ပြစ်မှတ်ပရိသတ်ကယုံကြည်လက်ခံလာပြီးသူတို့ရဲ့မူလယုံကြည်မှုအယူအဆသဘောထားနဲ့အမှုအကျင့်တွေပြောင်းလဲရင်းရင်လာအောင်တနည်းအားဖြင့်ကိုမလုတ်စေချင်တာတွေကိုရက်ဆိုင်ပြီးကိုဖြစ်စေချင်တာတွေကိုလက်ခံလုတ်ဆောင်လာအောင်ပြာယောင်သွေးဆောင်တင်သွင်းရတဲ့အလုပ်တစ်ခုဖြစ်ပါတယ်မြမစစ်အစိုးရအဆက်ဆက်ဟာပြည်သူလူထုနဲ့တမတော်သားတွေကိုစိတ်တက်စစ်စင်ရေးပြုလုပ်ဖို့အတွက်ကာကွယ်ရေးဝန်ကြီးဌာနအောက်မှကကမြင်ဆောင်ပြီးလို့ခေါ်တဲ့ပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ရေးညွန့်ကြားရေးမှုယုံဆိုတာကိုဖွဲ့စည်းထားပြီးအဲ့ဒီယုံရဲ့ကုကဲမှုအောက်မှာဗဟုပြည်သူဆက်ဆံရေးတပ်အမတ် 1234 နေလက်ပြည်သူဆက်ဆံရေးတပ်ခွဲတွေထုတ်လုပ်ရေးနဲ့ပြည်သူဆက်ဆံရေးတပ်အမတ် 1 နဲ့အမတ် 2 တမတော်အတန်လွင်တပ်တမတော်အတန်လွင်ယုံနဲ့တမတော်ယုံမြင့်တန်ကြားထုတ်လွင်ရေးတပ်မြဝတီရုံမြင့်တန်ကြားနဲ့ပြည်သူဆက်ဆံရေးလေ့ကျင့်ရေးဌာနတွေရှိပါတယ်ပြည်သူဆက်ဆံရေးလေ့ကျင့်ရေးဌာနအောက်မှာတ
တိုက်မြင်းဆောင်စီးလို့ခေါ်တဲ့တိုက်ပွဲဝင်စီယုံရေးတင်းတဲ့ចောင်းတွေရှိပြီးအဲ့ဒီចောင်းတွေကိုတိုင်းစစ်ဌာနချုပ်တွေတည်ရှိရာမြို့ကြီးတွေမှာဖွင့်လေကတိုက်ပွဲဝင်စီယုံရေးအရာရှိတင်းတဲ့တွေနဲ့တိုက်ပွဲဝင်စီယုံရေးအခြားအဆင့်တင်းတဲ့တွေစင်ပွားတင်းတဲ့တွေကိုစက်တိုက်ဖွင့်လေပြီးစိတ်သက်စစ်စင်ရေးတမားတွေကိုအဆက်မပြတ်လေ့ကျင့်မွေးထုတ်ပေးနေပါတယ်တလခွဲကြတိုက်မြင်းဆောင်စီတင်းတဲ့တွေကိုအရာရှိအလုံးမတက်မနေရတယောက်ကြရပါတယ်အဲ့ဒီတင်းတဲ့မတက်ရသေးတဲ့အရာရှိတွေကိုရာဒူးတူမပေးဖို့ညွန်ကြားထားတဲ့အတွက်အရာရှိတိုင်းမတက်ခြင်းလဲတယောက်ကြရတယ်လို့ဆိုပါတယ်တင်းတဲ့စင်တိုက်မြင်းဆောင်စီအရာရှိတွေဟာနောက်တန်းဌာနချုပ်တွေမှာစစ်တဲမိသားစုတွေနဲ့မိခိုသူတွေကိုတိုက်မြင်းဆောင်စီဟောပြောပွဲတွေဖြည့်ဖြောပွဲနဲ့ပြောပွဲရှင်ပွဲတွေမှပုံမှန်ပြုလုပ်ပြီးစိတ်သက်စစ်စင်ရေးလုပ်ကြသလိုရှေ့တန်းစစ်စင်ရေးထွက်ရတဲ့တမနဲ့စကားခတ်တဲ့စစ်စင်ရေးကုကဲမှုဌာနချုပ်တွေမှလည်းတွဲဖက်လိုက်ပါရပြီးရှေ့တန်းဒေသတွေမှရှိတဲ့ပြည်သူလူထုကိုစိတ်သက်စစ်စင်ရေးတွေပြုလုပ်ကြရပါတယ်စိတ်သက်စစ်စင်ရေးနဲ့ဝါရဖြန့်ချီရေးကိုကကမြင်းဆောင်ပြည်တစ်ခုတည်းကပြုလုပ်နေတာတော့မဟုတ်ပါဘူးပြန်ကြားရေးဝန်ကြီးဌာနနဲ့စစ်ပတ်ရေးရာလုံခြုံရေးဌာနတွေကလည်းတီးခြားအစီအစဉ်တွေနဲ့ပြုလုပ်နေကြပါတယ်ကကမြင်းဆောင်ပြည်ရဲ့လက်အောက်ကမြဝတီအတန်လွင်ဌာနနဲ့ပြန်ကြားရေးဝန်ကြီးဌာနလက်အောက်ကမြမရုပ်မြင်တန်းကြားမြမအတန်နဲ့စာနယ်ဇင်းတွေကိုပြည်သူလူထုအများစုကြီးကလုံးဝအယုံကြည်မရှိတဲ့အတွက်စစ်ပက်ရေးရာလုံခြုံရေးဌာနကလည်းသူတို့စုံစမ်းထောက်လန်းစုဆောင်ထားတဲ့အတိုက်အခံတွေနဲ့အယက်သားပြည်သူလူထုရဲ့ကိုယ်ရေးအချက်လက်တွေအပါအဝင်လှုပ်ဝက်သတင်းတွေအပေါ်မှာအခြေခံပြီးစိတ်သက်စစ်စင်ရေးလုပ်ငန်းစိုက်ဝါအဖြစ်လုပ်ငန်းစဘထိုးချ်အမောင်းလုပ်ငန်းဆက်ဗာရှင်တွင်နေပါတီဝင်လှုပ်ရှားလုပ်ငန်းပါတီဆန်မူဗ်မန့်တို့မဟုတ်ဝါရဖျက်မှုပရိုပဂန်ဒါလုပ်ငန်းတွေကိုဥဆောင်လုပ်ကိုင်းနေကြတာဖြစ်ပါတယ်ဆာရာဖတ်ကဥဆောင်ပြီးလှုပ်ဝက်လုပ်ကိုင်းနေတဲ့သတင်းစစ်စင်ရေးအဖွဲ့တွေကိုနေပြီးတော့စီယုံချုပ်မှာအခြေပြုထားပြီးစိတ်ပညာinformation နည်းပညာနဲ့သတင်းမီဒီယာပညာတွေမှာကျွမ်းကျင်တဲ့သူတွေယနေ့ချီပါဝင်တာကိုတွေ့ရပါတယ် NLD CRPH အန်ယူဂျီအပါအဝင်အတိုက်အခံနိုင်ငံရေးသမားတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုပြစ်မှတ်ထားကသတင်းမှန်အချက်လက်တချို့အပေါ်မှာဖတ်ရှုသူတွေနားဆင်ကြည့်ရှုသူတွေဝေဝါးသွန်းစီနိုင်မဲ့သတင်းမှ fake newsတချို့နဲ့ပပလီအုပ်ပြီးကိုလိုရာကိုဆွဲခေါ်သွားတဲ့အညိုရောင်သူမဟုတ်မိကိုရောင် brown propaganda နီလန်းနဲ့စိတ်သက်စစ်စင်နေကြတာဖြစ်ပါတယ်စစ်တရဲ့ Facebook page နဲ့ account တွေကနေပြီးလူအခွင့်အရေးချိုးဖောက်တဲ့သတင်းမျိုးတွေနဲ့လူမျိုးရေးဘာသာရေးမုန်းပွားစီမဲ့သတင်းမျိုးတွေကိုတင်ခဲ့တဲ့အတွက်2018ခုနှစ်ကစပြီးFacebook ကစစ်တပ်ရဲ့ page 90နီးပါးနဲ့ account 30ကျော်ကိုပိတ်ပင်တားမြစ်ခဲ့တာကြောင့်နာမည်ပြတ်အစည်းအဝေးဝင်သွားတဲ့စစ်အုပ်စုရဲ့သတင်းစစ်စင်ရေးအဖွဲ့ဟာအခုအခါစစ်ဆင်မှုအားနည်းပြီးတာဝန်ယူတာဝန်ခံမှုမရှိတဲ့ Telegram ကနေဆက်လက်လှုပ်ရှားနေကြတာဖြစ်ပါတယ်။ကနဦးအစမှာသူတို့ရဲ့ page အသစ်တွေကိုစိတ်ဝင်စားသူနဲ့ follower တွေများလာအောင်စိတ်ဝင်စားပွဲဘ ഹു တုတရပွဲကြီးနူးချမ်းမြေပွဲတာမန်သတင်းတွေနဲ့ရုပ်ရှင်နဲ့အမှုပညာလောကကထင်ရှားကြောကြားသူတွေရဲ့အညီအဟောက်သတင်းတွေကိုတင်ပြီးနောက်ပိုင်းဝင်ရောက်ကြီးစုသူများလာတဲ့အခါမတိမတနဲ့စိတ်သက်စစ်စင်ရေးဝါနာဖြန့်ချီရေးသတင်းတွေကိုပါရိုးတင်လာကြတာဖြစ်ပါတယ်တဲ့စစ်စင်ရေးအဖွဲ့တွေကအကောင့်တူတွေများပြားဖွင့်ကအတိုက်အခံတွေနဲ့ NUG PDFD ရဲ့ profile အတူတွေနဲ့လဲသူ့လူကိုပတ်တာဟန်ဆောင်ပြီး
တရင်မာရီတုံရန်တိုက်ပေးတာသွေးကွဲအောင်တက်ရှူပေးတာတွေလုပ်ကြပါတယ်စန်းကျင်ဘက်အဖွဲ့အစည်းတွေရဲ့ page တွေကိုဝင်ပြီး comment တွေမှာသွေးထိုးပေးတာမျိုးတွေလည်းရေးသားကြပါတယ်ပြီးသူလူတို့ရဲ့နိုင်ငံတကာရဲ့ထောက်ခံမှုကြဆင်းလာအောင်မတိမသားစော်ကားတဲ့ post မျိုးတွေကိုလည်းတင်ကြလေးရှိပါတယ်ဒါကြောင့်ပြီးသူလူတို့အနေနဲ့ဘယ်သတင်းကအမှန်ဘယ်သတင်းကအမှားဘယ်သတင်းကဓာသွားပုံမှာပြားရည်တုတ်ထားတဲ့သတင်းဆိုတာတွေကိုခွဲခြားသိမြင်ကြဖို့နဲ့အမှန်တရားဘက်ကရေရေဝင်းဝင်းယက်တီကြဖို့လိုအပ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ 90.2 MHz ဆက်လက်ပြီးဒုတိယအစီအစဉ်အနေနဲ့တော်လိုင်းရဲ့အမှုပညာကဏ္ဍဖြစ်ပါတယ်ဒီကဏ္ဍမှာတော့တေးရေးတေးဆိုနှောင်းထအောင်ရဲ့အသေးခံတိုက်ပွဲဆိုတဲ့တည်တည်ချင်းတစ်ပုဒ်ကိုခန်းစားနားဆင်ကြရမှာဖြစ်ပါတယ်ခင်ဗျာจะกุมยอจีบีย่องมีตันเจ็งตันบีงารุอตวยเเม่มาบ่ามามะชีอตวยอตาเวนาบีมะปีซงแกเฉิงลิปอมะตันเมียยินคันชาบีเยเยมีอมันตัตติทาวะระอตวยตีอาคันเมแฟนจินแฟนแฟนจินแฟนดีอมันเตียอั่วแลตรีเนมองนี่กะเซลามะตาเลดูมะชอกกูตอนแมซอ That the light เลคันเจดีอาชิโนชิโนชิโนชิเยเยนี่อมันตัตติทาวะระอั่วตีMa dia da mia to lan pin mi Tawara atwet di Don toran so mi da ni Nyan phi twan phi san mi Ke chin ni na ro ti Tawara atwet di고묘지비정이단쟁탄비퇴진니나로디아만디아바디아칸메판진판뜻진뜻디아만디아아트랏랫트위네멍리비세라마카베하루미쳐쿠조난메소เจดีอาชิโนชิโนชิโนชิเจเจมีอมันตัตติทาวระอัตวัตติเยเซบเซอาชิโนชิโนชิเจเจดีอาชิโนชิโนชิโนชิมะเตียะตะเมียตอแลนพินนีทาวระอัตวัตติTatti Tawara atwetti Yen sebze Kanje di Ashino shi Tomo shi Tomo shi Matiya da mya to lan ti ni Tawara atwetti Asong da to lan ti ni Tawara atwetti
ဒီကနေ့နောက်ဆုံးစီစဉ်အနေနဲ့ပြည်တွင်းသတင်းစီစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်း6ဦးမြို့မှာထွက်ခွာလာသောအကျဉ်ဖက်စစ်ကောင်စီစစ်ကြောင်းကိုမက်ရှလာ73ရင်းနှင့်မွန်လွယ်ပိုင်းတွင်6ဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ CHU PDF က6နေရာမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား12ဦးသေဆုံးခဲ့ကြောင်း CHU PDF တပ်ဖွဲ့ထံမှသိရပါတယ်။ဘီဂရမက်ရှလာစနီယနီကလည်းစကိုင်းတိုင်းတန့်စဲမြို့နယ်နဲ့ရေဦးမြို့နယ်ကြားစိမ်းစားရွာအနီးရှိတန့်စဲရေဦးအဝေးပြေးလမ်းအတိုင်းမောင်းနှင်လာသည့်စစ်ကောင်စီဖော်ကားကိုမွန်လွဲတနိုင်ခွဲခန့်တွင်ဒေသခံကာကွယ်ရေးတပ်ဖွဲ့3ဖွဲ့ကပူးပေါင်းတိုက်ခိုက်ခဲ့ပြီးစစ်သား4ဦးသေဆုံးကလက်နက်5လက်သိမ်းဆီးရမိခဲ့ကြောင်း Phoenix Defense Force တန့်စဲတပ်ဖွဲ့မှသိရပါသည်စစ်ကောင်စီအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးဆိုထုတ်က NUG လူမှုကွန်ရက်စာမျက်နှာအပါအဝင်စစ်ကောင်စီအဖွဲ့ဝင်များကြောက်လန့်နေရတဲ့လူမှုကွန်ရက်စာမျက်နှာစာရင်းကိုထုတ်ဖော်ပြောဆိုခဲ့ပြီးစစ်တပ်ကအချိန်ပြည့်စောင့်ကြည့်ရေးအဖွဲ့များဖွဲ့စည်းစောင့်ကြည့်နေကြောင်းပြောဆိုသွားပါတယ်။ဆိုထုတ်ထုတ်ဖော်ပြောဆိုခဲ့တဲ့လူမှုကွန်ရက်စာမျက်နှာများတွင် GSCB Facebook, DWB, Mizima TV, Kitte Media, ARD Time, မဲခေါင်သတင်းဌာနများပါဝင်ပြီး NUG လူမှုကွန်ရက်စာမျက်နှာဒုဝန်ကြီးနိုင်ထူအောင်ဒေါက်တာတေဇာဆန်းလူမှုကွန်ရက်စာမျက်နှာမိုးသွေးမက်ရွှေမိုးကိုရီးယားမျိုးရံအောင်သိန်းလူမှုကွန်ရက်စာမျက်နှာများပါဝင်ကြောင်းသိရှိရပါတယ်စစ်ကောင်စီကိုစန့်ကျင်တဲ့လူမှုကွန်ရက်အကောင့်များကိုနှီးပညာများဖြင့်ပိတ်ပင်ရန်လဲဆိုထုတ်ကအမိန်ပေးနေခဲ့ပါသေးတယ်ချင်းပြည်နယ်မတူပီမျိုးနယ်ထံပွေးတက်စခန်းသူအင်အားဖြည့်တင်းရန်လာသောအကျန်းဖက်စစ်ကောင်စီတပ်ဖွဲ့အင်အား150ခန့်ကိုမက်ရှလာ12ရက်နေ့နဲ့73ရက်နေ့များတွင်ချင်းအမျိုးသားတပ်မတော် CNA CDF ပလောဝါ CDF မတူပီပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ပြီးစစ်သား10ဦးထပ်မံတည်ဆုံးက15ဦးကျော်ထိခိုက်ဒဏ်ရာရကြောင်း CDF ပလောဝါကသတင်းထုတ်ပြန်သည်။ရှမ်းပြည်နယ်အောင်ပန်းမြို့တွင်အောင်ပန်းမဲအောင်လိုင်ဟုနာမည်ကြီးနေတဲ့ဒလန်မောင်ကျော်ယမန်နေ့မက်ရှလာ73ရက်ညတွင်ပြစ်ခတ်ခံရပြီးတည်ဆုံးသွားကြောင်းသတင်းရရှိပါသည်။အလားတူမန္တလေးတိုင်းပြည်ကြီးတော်မြို့နယ်တာတလင်းကျေးရွက်ကဇရုပ်ကြီးရွာရှိအကျန်းဖက်စစ်ကောင်စီလက်ပါစီပြူစောတီဒလန်ဟုသတ်မှတ်ခံထားရသူမော်တာကိုယနေ့မက်လ14ရက်နေ့နနက်8နာရီခွဲတွင်မန္တလေး Youth Special Force MYSF ကရှင်းလင်းလိုက်ကြောင်းသတင်းရရှိပါရယ်ဒလန်မော်တာကဇရုပ်ရွာမှာကြီးထဲမှာနေတာဒီမနက်ရွာဝင်လမ်းမှာရှင်းလင်းလိုက်တာပါဒလန်မော်တာဟာအကျန်းဖက်စစ်ကောင်စီနယ်ပေါင်းကအပြစ်မဲ့ပြည်သူများကိုအင်ဂျီယာမဲ့လောက်ရန်ကြံစည်နေခြင်းကြောင့်ရှင်းလင်းလိုက်ခြင်းဖြစ်တယ်လို့ MYSF အဖွဲ့ကယခုကဲ့သို့ပြောဆိုပါရယ် 90.2 MHz အားလုံးရဲ့အသံ Federal FM ဟုတ်ကဲ့ပါခင်ဗျာဒီကနေ့ရဲ့အစီအစဉ်များအားလုံးတင်ဆက်လို့ပြီးပါပြီ။သောတာရှင်ပြည်သူများအားလုံးကိုစိတ်နှပြချမ်းမှချမ်းသာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။အားလုံးပဲကိုစိတ်နှပါရှင်လန်းပြီးစစ်အာဏာရှင်စနစ်လက်အောက်ကအတူယုံထွက်ကြပါစို့လို့တိုက်တွန်းလိုက်ပါရရှင်။အရေးတော်ပုံအောင်ရမည်။ Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai